那家伙逼拉的，你这样秀马拉的，我我这抱的，把查维拉的，媳妇揪拉的，赶紧在对面一点都别逼拉的干的，老子带的，不不奈，刚才被沙丘追拉的，阿米卡带你的，阿米卡被杀他的干的，带的比较偏差的呢。ဒီပွဲစမှာအမေရိကန်ရဲ့ပထမဦးဆုံးအကြိမ်ချိုးဖောက်မှုလည်းဖြစ်ပါနေကံမကောင်းသွားနေပဲပူပါထိပြီးတော့ခြေနဲ့လဲရတာဖြစ်ပါတယ်ဒီတမောတာမှာပြီးတာတွေခံစုကပဲရှင်းလာတယ်ခင်ပုတ်ထားနေဘူဘူနိုင်ဖရိုက်ဒေးပဲပြန်ဝချိုးသားနေတယ်တာတွဲတော့ပက်ထရစ်ကန်နေနာဝေမင်းမြောက်ပြီးတာတွေဒီရတဲ့ချတယ်ထွန်းနေပဲစကောင်းနဲ့ချပြီးတာပြီဒူဆန်နိုင်မှာပြီးတာတွေခေါင်းတိုက်တယ်ဖိတ်ထအောင်တိုက်နေတယ်ခင်ကြောင်မင်းချင်းချီတယ်ဒီရတော့မာပြီးတာပြီဘူတော်နဘေစာချုံမျောပြီးတာတယ်အမီကာတိုင်းနေတယ်ဂျာထရီနဲ့အမီကာပဲတခြားဆွတ်ထက်လာပြီးအမီကာဒီရတော့ဝင်းနဲ့ကန်းနေတော်နဘေစာယူနဲ့တားရတယ်ဒီရတော့ပေးတယ်ခင်ကြောင်ကန်းနေခင်ကြောင်ဒီရတော့မအနီးကပိတ်ခွင့်ရှာခဲ့တာများဒီချက်မမှန်ခင်တာကြောင့်မလို့ကိုလိုမောနဲ့သာချိန်နဲ့လိုက်ရတာဖြစ်ပါတယ်ကျော်ဘူချိုးသားတယ်ဟိတ်ချအောင်မင်းအေးရတော့ပြေးတာပြီးပိတ်နေအနာရူနေတဲ့တင်ရတော့မချိန်နိုင်နိုင်ကိုကန်ခေနေတယ်လို့ပြောရမယ်ခင်ဗျာ။ဘာလို့ချပြီးတာလဲ Friday ခါစကားပဲရှင်းနေအေးရထိမပြန်ကြတယ်ကန်နေအတင်းတော့ကိုကန်ခေမှုတွေတောက်လျှောက်မြင်တွေ့နေရတယ်ခင်ဗျာ။ကောင်းထက်ကျော်ရဲ့ကန်ချက်ဒီချိန်မှာလဲဘူပါထိသွားခဲ့တာဖြစ်ပါတယ်။ချုပ်မာပြီးတာပြီးခါစကားရှင်းလာတယ် Friday ရထားတယ်ကန်နေဒီရတော့နောက်ချင်းပြေးတော့ပြီတိုက်တယ်ဒေါ်နေဗီဆာပန်တိုက်ခွင့်ရခဲ့တာများပထမပိုင်းမှာအကောင်းဆုံးဖွင့်ရက်ကိုထပ်မံရရှိခဲ့တာဖြစ်ပါတယ်နံပါတ်2အသေးပြန်ရထားတယ်ဘူနိုင်းနေဝီမင်းဒီရတော့မှာပြီးတော့ပြီပက်ထရစ်လေတာရီဖရိုက်ဒေးဆိုချက်လာပြီဖရိုက်ဒေးပဲကန်တော့တယ်ဘူမာကိုကိုနိုင်ပို့ထုတ်ကောက်ဝင်လိုက်ရတယ်များဒီတော့ပိုင်းအစမှာဖရိုက်ဒေးရဲ့အဝေးကန်ချက်တော်လီကောင်းမွန်တည်တက်ခဲ့တာဖြစ်ပါတယ်။အောင်မျိုးသူကအမီကာလှည့်ထားတယ်အမီကာပဲကန်ပြီ။အမီကာပိုင်လှည့်ပြီးတော့ကန်ခဲ့တာပါခင်ဗျာ။ကန်ချက်ကနိုင်ငယ်အားပြော့သွားခဲ့တာလည်းဖြစ်ပါတယ်။ဟိတ်ချောင်းမာပီးတာပြီးတိုက်တယ်။ကန်ဒီကပဲရှင်းလာတယ်။ဘူဘူနိုင်။ကောင်းတဲ့ချောကန်နေ။အရီမိုရာအောင်မျိုးသူကကန်နေ။ကန်နေတဲ့တည်းပြန်ရထားတယ်။နောက်ကြောင်ထုတ်ပြီးတာလည်းရှုပ်ပြပြေးတာပြီ။နေဝင်မင်းအရင်တော့မာရာတယ်ဆူလီမန်နူရှုကန်နေပြီးတော့ပြီးဖရိုက်ဒေးခေါင်းနေပြီးတော့တယ်ဒီတူပါအင်တာအောင်မရရတဲ့ရှုတွေ့တော့ပြီးအမီကာကြော်ယူထားတယ်ရှာတယ်နဲ့အမီကာမင်းအရင်တော့ပြေးတာလေတဲဇော်ထုံးအရင်တော့မာပြီးတော့ပြီးအင်တာအောင်ကြော်ဝူချူသားတယ်အရင်တော့ပြေးတယ်ပြေးတယ်အမီကာနေငယ်နောက်ချနေခဲ့တယ်ညဟိတ်တော့ပေးဖို့တော်လေးကိုကောင်းမွန်ခဲ့တာဖြစ်ပါတယ်ဘယ်လိုပြစားပေးကျူတွေ့တော့ပြီအမီကာဒေါ်နေဘီဆာကန်နေအေးရတော့မာပြီးတော့ပြီဒေါ်နေဘီဆာခေါင်းလိုက်ချပြီးတော့အမီကာပိတ်တယ်ဂိုးပြီခင်ဗျလူသားဝင်သားမအောင်ပြောသူကအကောင်းဆုံးပုံစံနဲ့ကိုဆုံးသက်သွားနိုင်ခဲ့တာလည်းဖြစ်ပါတယ်နောက်ဆုံးချိန်ကြီးတောင်းခံထားနိုင်ခဲ့ပေမဲ့အချိန်မတည့်နေသားနေလူဆောင်ကိုတော့ဂိုင်းနေတဲ့အသင်းဖွင့်ပြလိုက်ရတာဖြစ်ပါတယ်ဒေါ်နေဘီဆာလေးပွဲစမှာ၃ချိန်မှဖန်ပြီးပြဖို့လည်းဖြစ်တယ်ခင်ဗျဟိတ်တောင်းကျွဲဝင်လာပြီဟိတ်တောင်းမရထားလေအရင်တော့ဖြတ်ဖို့လေတောင်းလိုက်ချပြီးလာတယ်တန်စင်ဝင်ရွှေလိုင်ဝင်မနာတော့ကိုရှင်းလာတယ်ဗျာအော်သားဝါငါရှေ့ပြိတ္တမြောင်မြောင်အခုဆိုရင်တော့အန်တာရီနေတဲ့အသင်းနောက်ကျတွင်းကုန်တဲ့သူခုနှစ်ပွဲဆက်နိုင်ပွဲကိုပုံပေါ်သွားနိုင်ကြအောင်တင်ပြနေတဲ့ကျွန်တော်ရဲ့တင်ဆက်နေမှုကိုဒီမှာပဲရှင်းသားဝင်ပြပါဦး